မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့စက်တီဘာလ23ရက်နေ့အတွက်သတင်းစာဘောကဖတ်စရာအစီအစဉ်ကိုတော့ကျွန်တော်အာခာနဲ့ဒီမှာခင်ဗျာဒီလိုကတင်ဆက်ပေးသွားပါပါဟုတ်ကဲ့ပါကဲဒီပါကြီးဒီနေ့ထွက်လာတဲ့သတင်းစာခြံလေးဒါမင်္ဂလာသတင်းလေးနေပဲစပြီးတော့ဖွင့်လိုက်ပါမယ်ဒါကတော့ဒီအိမ်ကူမင်းကလေးနှစ်ဦးအမှုဘောပေါ့နော်ဒါစုံလမ်းခေါ်ထုတ်ပြီးတော့ရှိတာတဲ့မြန်မာနောက်ခြံလေးသတင်းတောက်ချုပ်ကိုဆိုဝင်းတို့ဒါလုံချုံကြီးတွေလည်းပေးထားတယ်ပေါ့နော်ဒါအစိုးရကိုယ်တိုင်ကလုံချုံကြီးပေးထားတယ်ပြီးတော့ဒီနေ့တို့နေပြီးတော့မာတမနာရဲ့ဂုံပြူ မတမ်းပါပြင်မယ်เนาะဒါလည်းကတော့ဒီနေ့ထွက်လာတဲ့သတင်းစာ Channel ဒီအားလုံးညီ भाई မျက်နှာဖုံးမှာတင်ထားပါဗျာဒါကြီးလည်းဒါမင်္ဂလာသတင်းတစ်ပုဒ် mini နဲ့ပဲပြောပါမှာဗောနောဟုတ်ကဲ့ပါနောက်တစ်ခုကတော့ဒါ The Vice Daily သတင်းစာညနေဖုံးမှာပါပြောင်းမဖောက်ရင်တာမြစ်တဲ့မျိုးသမီးတဲ့စကေးပါဖြစ်ထိုးခဏ်ရာဆိုပြီးတော့ရှင်းထားတာလေးပါဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျနောက်ထပ်တစ်ခုကတော့ဒါ70 Daily သတင်းစာရဲ့ညနေဖုံးမှာသတင်းလေးတစ်ခုလိုရွှေထားပါတယ်တရုတ် company နဲ့တဲ့ ပြတုစစ်ခုတ်ထုတ်တဲ့တက်တွေဖမ်းမိဆိုပြီးတော့ဈေးထားလိုက်ပါဒါကတော့ဒီနေ့ထွက်လာတဲ့သတင်းစာဂျာနယ်တွေကဒါမျိုးနှဖုံသတင်းလေးတွေအရင်ကကောက်ထုတ်တာပေါ့နော်ဟုတ်ကဲ့ပါညီမဒီနေ့တော့အိဒါအပေါ်ဗားမားဈေးထားလိုက်ခင်ဗျဟုတ်ကဲ့ပါဒီအိဒါဗောဒီနေ့ထုတ်လေး The Wise Daily တွေကအိဒါဗောလေးရွေး share ထားပါရစေဟုတ်ကဲ့ပါစာမင်းနာ6မှာပါပါပေါ့နော်ဒီအမျိုးသားလူခွင့်ရ commission နဲ့ပတ်သက်ပြီးခလူလောက်ဖြစ်နေရတဲ့အားလေးကိုအိဒါယူထားတဲ့ဒီလိုသားလူခွင့်ရ commission တမျိုးသားလုံးကိုတိတ်ခါချနေတယ်လို့ဆိုရဲကောင်းနေပါ ကောင်းရှင်အစားအိပဲဖြစ်နေပါတော့ဟုတ်ကဲ့ပါဗျာအဲဆိုရင်ဒီအင်းဝအထုတ်စာအိနယ်လုပ်ငန်းပိုင်းရှင်နေအိမ်မှာအိမ်ကူဖြစ်လုက ାଇ နေတဲ့အမျိုးသမီးငယ်နှစ်ဦးပေါ့ရဲအင်းရှင်တွေကနှိမ့်ဆက်ညှိမှန်းခြင်းကိုမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကဇောင်းဝင်ညှိနှိုင်းကရောင်းချင်းနဲ့ကြေးအေးခဲ့စေညောင်းချင်းနဲ့ကြေးအေးခဲ့စေခြင်းမှာလူ့အခွင့်အရေးကိုပြည့်ရဲ့ပြုတကယ်တို့ဖြစ်သွားစေခဲ့ပါတဲ့လူ့အခွင့်အရေးမှတ်တမ်းစုများရှိခဲ့ရှိနေတဲ့နိုင်ငံတစ်ခုမှာအမျိုးသားတစ်ပိုင်းအစိုးရလက်ထက်ကလေးက နာမည်ဆိုးဖြင့်ကြော်ကြသောဌာနဆိုင်ရာများကအငိမ့်စားအရာရန်ဟောင်းများနဲ့ဖွဲစည်းထားသောအဆိုပါကော်မရှင်ရဲ့စုံမြတ်ချက်ကိုကန့်ကွက်တယ်များဆুঁညာန်သွားခဲ့ပါရတဲ့စင်စစ်အဖြေမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ဆိုသောအမိနံမကလူ့အခွင့်အရေးနဲ့ပတ်သက်သောကိစ္စတိုင်း၊ပြစ်တင်တိုင်းတိုင်ကြားမှုတိုင်းကိုကိစ္စတစ်ခု၊ပြစ်တင်တိုင်းရဲ့မကျေလည်မှုတစ်ခုကိုတတ်တတ်ကြည့်လို့မရပဲပြစ်တင်တိုင်းတစ်ခုချင်းစီအမျိုးသားဤပြစ်တင်တိုင်းတစ်ခုနဲ့တားနိုင်ငံသားအလုံကိုကိုစာပြုသည့်တဘောကိုတိရှိနာလဲထားရမှာအကြောင်းအရည်ဖြစ်ပါရတဲ့အချိန်လေးရဆာမတက်ပေမတက် အစောဆုံးရှိပါမှာနားမလဲတော့ဂျိလက်ဒေတာနေတနာစရာအစင်းစားပြည်သူအများစုကိုမယော်ညီတော့ဩစာအာနာငွေကြေးလို့နဲ့ချင်းချောက်အကြက်ကင်ချင်းကိုကြောက်ရွံ့ပြီးခြေအေးလိုက်ရတော့နင်နာမှုနင်နာမှုများပေါ့ရာထောင်တောင်းမကရှိနေပါတယ်တဲ့ဆိုလိုသည်ကကဲကဲရှင်အနှိမ့်ဆက်ခံမင်းခလိငယ်နှစ်ဦးရဲ့မိဘများကလုံထုံလုံနေရတော့တွားရောက်ကွင်းဆင်းမင်းများရမိဖြစ်တော့လေဂျဲတဲ့ဘွေရဲ့တင်းများချက်ကိုသာအတီးပြုတ်ပြီးဆုံးဖြတ်ပေးခြင်းခလိတငယ်ဆိုင်ရာဥပဒေကိုချိုးဖောက်ခြင်း ဥပဒေရင်းတရားလိုပိုင်းခွင့်များပေးအပ်ထားတော့လေစိတ်ဆက်ညီနိုင်ပေးဖို့တစ်ချက်ကတော့တရားရသေးကိုင်ဆွဲထားခြင်းကိုဆိုလိုပါရတဲ့နိုင်ငံနိုင်ငံနှစ်ကြီးတမောသားလုံးနဲ့ကြီးကကြီးကျယ်စွာနာမည်ပေးဖွဲသိထားတဲ့အပြင်ကော်မရှင်ရဲ့အသုံးစရိတ်ကိုလည်းပြည်သူဗန္နာငွေအတင်းမှအချိုးချခွဲဝေပေးထားတဲ့ကော်မရှင်အနေနဲ့အခုလိုဩော်ဩတောင်းနှင်းဖြစ်ပြီးဆိုးဆိုးရွားရွားအနှိမ့်ဆက်ခံအနှိမ့်ဆက်ခံရတဲ့ကိစ္စမျိုးကိုအခုလိုငွေကြီးရော့ကြီးနဲ့နှိမ့်နိုင်ပေးခြင်းမှာများစွာအယူဆိုးလှပါရတဲ့ ဩဆိုသွားတာကတော့နိုင်ငံတော်ကော်မရှင်အဆင့်တစ်ရရဲ့အနေနဲ့မလျော်ညီစွာသတင်းမီဒီယာတွေရဲ့မေးမြန်းမှုကိုကော်မရှင်တာဝန်ရှိသူတဦးကဖြေကြားဖို့မှမထီမနဲ့မရင်မကျေးပုံစံတက်ရောက်နေတဲ့အပြင်သတင်းတော်ကိုစိန်ခေါ်ဖို့အထင်မျိုးပါတွိနေကြခြင်းလည်းဖြစ်ပါတယ်တဲ့အများသားလူအခွင့်ရေးကောင်းစင်အောက်ရှိကော်မရှင်တစ်ခုအနေနဲ့အခုလိုပြင်းထန်ဆွေးနွေးရတာတော့နှိမ့်ဆက်မှုလူအခွင့်ရေးချိုးဖောက်မှုပြဿနာတွေကိုရပ်ကွယ်တင့်ရှိတတ်မှတ်လူမှုရေးပြဿနာတခုကဲလို့ငွေကြေးနဲ့ညှိနှိုင်းကြည့်အေးဆေးကြင်မှတာဝန်မဲ့လို့မီကော်မရှင်ရဲ့ခန်းကနနာကိုတင်းတင်းတွာစီခဲ့ပါတယ်တဲ့ ဒါကြောင့်ရခင်မြေသာတို့ပွင့်လင်းလာပြီးပြည်သူလူထုကရွေးချယ်တင်မြှောက်ထားတဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်များစွာရှိနေတယ်။ဥပဒေပြုလွှတ်တော်နဲ့အရသာစစ်စစ်အများစုပါဝင်ရတော့အစိုးရအဖွဲ့လိုဖြစ်နေချိန်မှာအခုလိုပြည်ထနာမျိုးကိုနိုင်ငံတော်နေ့ချီးနမဲပေးထားသောကော်မရှင်ကပွဲစားဆဆန်ဖြည့်ရှင်းလိုက်ချိန်မှာလွှတ်တော်အစိုးရအဖွဲ့တို့အပြင်နိုင်ငံတော်နှင့်မြန်မာ့လွတ်အဖွဲ့စီတခုလုံးကိုပါအရှက်ရတိတ်ခါကြစေဖို့အုံမဲတောက်လိုက်တဲ့သဘောဖြစ်ကြောင်းသိစေအပ်ပါရစေ။ဟုတ်ကဲ့ပါခင်ဗျာ။ဒါတော့ကျွန်တော်အကုန်လုံးနဲ့တည်ပြီးသားပါလွှတ်ခွင့်ကော်မရှင် ဒီအပိုင်းမှာတောက်ချက်ကိုနော်သူတို့ရေလွှတ်ဆောင်ချင်တဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေဖြစ်နေတာဗောနော်။ဟုတ်ကဲ့ပါ။အင်္ဂိစအခုတော့လွှတ်တော်မှာတင်ပြီးတော့ဒီနိမ့်ကိုပို့ရောဗောနော်။ဟုတ်ကဲ့ပါ။ဒီနေ့တော့မနည်းရပဲ။ကျွန်တော်တို့ဒါကုပြုံချို့ဗောနော်။ကုပြုံချို့ကတင်လိုက်တယ်ပြီးတော့ဒီနေ့မှာလွှတ်တော်မှာဒါကိုဆွေးနွေးတော့မှာဗောနော်။ဒီဟုတ်ကဲ့ပါ။အမှဆွေးနွေးဟိုဒီညှိနှိုင်းတဲ့နေရာမှာပါတဲ့သူတွေကိုအရေးယူဖို့ဆိုပြတော့။ဟုတ်ကဲ့ပါ။ Okay ဒါဆိုလို့ရှိရင်တော့ညီမကြီးဒါတရင်ပြထမအောင်တရင်တပုတ်အနည်းငယ်ကတော့ဒါဒီမိုကရေစီ టుడే သတင်းစာက သာຊື້ຖ້າပါတယ်ດາຄົນກະລົງອ່າເລຖ້າມະນະພົງອອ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  ပေးရတယ်ဆိုပြီးတော့ဒီမှာဆက်ပြီးတော့ရှေ့သွားထားပါတယ်သူဒီနှစ်ဒါပြင် जाई နေပြီတော့ခပြင် जाई ဝန်ကြီးဌာနအစည်းအဝေးခန်းမမှာမနော်ဒီနှစ်မနက်9:00နာရီမှာဒါကွန်ပျူတာမှတ်တမ်းလောက်ပြီးမှာဖြစ်ပါတယ်ကွန်ပျူတာမှတ်တမ်းလောက်တော့ပြင် जाई ဝန်ကြီးဌာနရဲ့ပြည်တော်စုဝန်ကြီးဒေါက်တာဖင်မြင့်ကပြည့်ရဲ့ချင်းမြင့်ပြီးမှာပါအဲဒီမှာပြင် जाई ဝန်ကြီးဌာနကဒုတိယညေတအတွင်းဝင်ဗောနော်ဦးမျိုးမြင့်မောင်ကပြောထားတာကတော့ဒီဖြစ်စဉ်နဲ့ပတ်သက်လို့အားလုံးကိုလဲအားလုံးကိုလဲလူတိုင်းကသိပြီးသားဖြစ်ပါတယ်ကိုစွေဝင်းကလူမှုရေးအသိုက်အ်စိတ်ဓာတ်နဲ့လှုပ်ဆောင်ခဲ့တာဖြစ်ပါတယ် ရဲမီဒီယာသမားတို့ဦးလေးဖြစ်တဲ့ဒီလိုစိတ်တက်လုပ်မယ်ဆိုတာပင်ကိုစိတ်တက်ကလည်းမမျက်ဘူးလို့လေဒါကြောင့်ဒီမှတ်ပြူကွန်ပျူတာပါဆိုပြီးတော့ဒါသူကဒီမိုကရေစီတူထေးပေါ့နော်သူဒီမိုကရေစီတူထေးသတင်းစာဦးပြထားပါဗျာဒါမှဆက်ပြီးတော့ရေးထားတာကတော့ဒီအင်းဝအချုတ်ဆိုင်ကိစ္စနဲ့ပတ်သက်ပြီးတော့ဒါအင်းကူမင်းကြီးနှစ်ဦးနောက်ပြီးတော့သူတို့ရဲ့မိသားစုဝင်တွေနောက်ပြီးတော့ဒီအသိပေးသတင်းပေးပေါ့နော်ဒါဖော်ထုတ်ရှိသားခဲ့တဲ့ကိုစုဝင်းလို့ရဲ့လုံချုံယူကိုတော့ဒါစောက်ရှောက်ပေးဖို့ပေါ့နော်ကောက်ကွယ်စောက်ရှောက်ပေးဖို့သမရာယုံကပြည်ရေးဝန်ကြီးဌာနကို ညချထားတယ်ဆိုတာလေးကိုလည်းဓမ္မဆက်ပြီးတော့ပြည်ထားထားပါပါခင်ဗျဟုတ်ကဲ့ပါဒီနောက်ဘက်ဘောเนาะဟုတ်ကဲ့ပါဒီတရင်နောက်ဘက်ကတော့ဒီထူလေး7 in daily other in 8 in 6ထားပါဗျဒါတော့ဒီလက်ရှိ type boy တွေနဲ့ပတ်သက်နေတဲ့တရင်လေးဘောเนาะဟုတ်ကဲ့ပါစာမျက်နှာ3မှာပါတဲ့တရင်လေးမှာတက်မရောင်းနဲ့ KIA ရဲ့ type boy မျိုးဆွဲလက်ဖြစ်ွားဆိုရဲကောင်းစနေပါဝိုင်းမောင်မျိုးနဲ့အတွင်းနဲ့ KIA တဆွဲထားရနေတာတချို့မှာမြန်မာတက်မရောင်းနဲ့ KIA type boy ဖြစ်ွားနေဒီမှာကိုယ့်ရဲ့ခံကြနေပြီဖြစ်ပြီးနောက်ဖက်ထိခိုက်ကြဆုပ်မှုများရှိကြအောင်တရင်ရရှိပါရဲဆိုပြီးပြည်ထားထားပါရဲ ဘမုံမျိုးနဲ့အရှိတ်ပဲနေတဲ့မြင်းကြီးနာဘမုံကားလန်မလှမ်းမကမ်းစုံမြဲစုံရက်နေရမှာတိုက်ပွဲများအပြင်းထန်ဖြစ်ပွားနေတဲ့အကြောင်း KNY ပြန်ကြားရေးတာဝန်ငယ်ဒုတိယဘုံမှုကြီးဒုတိယဘုံမှုကြီးအစင့်ရှိနော်ဘူးကပြောပါရတယ်။တွမ်းဆက်ပြီးပြောထားတာကတော့ဒီနေ့တိုက်ပွဲကညနေ၄နာရီလောက်ကစပြီး KNY လှုပ်ရှားတက်ရင်နှင်းငါးနဲ့တက်ဆွဲထားတဲ့ ANKM ဘူပန်တောင်ကုန်းနေရာမှာမြေမားတပ်မတော်ဘက်ကလာလို့ခုခံတိုက်ပွဲတွေဖြစ်နေရပါဆိုပြီးတော့သူကဒီအခြေအနေကိုပြောထားတယ်ပေါ့နော်။ တိုက်ပွဲကားတ of ဲ့စက်တင်ဘာလ23ရက်ကစတင်ဖြစ်ပွားခဲ့ပြီးတရแยချားဆိုသူတို့ဖြစ်ပွားနေပြီးလက်ရှိအချိန်အထိတပ်မတော်ကထိုးစစ်ဆင်နေခြင်းဖြစ်ပြီးပြည်ရင်းနိုင်ငံရဲ့အတွက်အတားအဆီးဖြစ်စေတဲ့၎င်းကောင်ကဆက်ပြောပါရတဲ့တိုက်ပွဲနဲ့အညီအရေးတားနေထိုင်မှုမရှိတော့ဘဲဒုက္ခတဲ့စခန်းများတွင်ရောက်ရှိနေကြအောင်ဆက်လက်ပြောဆိုထားပါရတဲ့မြမတော်ကကချင်းပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲအချိန်နဲ့ပတ်သက်ပြီးစက်တင်ဘာလ18ရက်နေ့မှာလည်းသတင်းထုတ်ပြန်မှုတစ်ခုပြုလုပ်ခဲ့ပါရတဲ့ ကချင <US> nah, e ်ပ <laughs> <us> <us> le oh, oh, ြည <gal> ်နယ်မိုးကောင်းမြွနယ်အတွင်းရှိတမရောင်ကလုံခြုံရေးဆောင်ရွက်နေစဉ် KIN လက်နက်ကိုင်အဖွဲ့ကလာရောက်တိုက်ခိုက်ခဲ့ကြောင့်နှင့်네မည်အေဂျန်စီဆက်လက်ဆောင်ရွက်သွားမည်ဖြစ်ကြောင်းသတင်းထုတ်ပြန်ထားပါရက်။တရိုင်းနဲ့နေဆက်သူတို့ကတမရောင်က GNI စခန်းတွေကို၂၃ရာစုပင်လုံးနေလာကအပိကစပြီးတည်သည့်တတထိုးစစ်ဆင်တိုက်ခတ်နေတော့ကြောင့်တိုက်ပွဲများပြင်းပြင်းထန်ထန်ဖြစ်နေပြီးနှစ်ဖက်ထိခိုက်ကြဆုံးမှုများပြားနေကြောင်းပြောဆိုခဲ့ပါတယ်။ကချင်ပြည်နယ်ဒေသအတွင်ကတိုက်ပွဲတွေအနေနဲ့ အချင်းပြင်းနေတဲ့အတွင်းတိုက်ပွဲကြီးရေနောက်ဆုံးအချိန်လေးနဲ့ပတ်သက်ပြီးတမတော်တင်းအမှန်ပြင် जा ဤအဖွဲ့ပြောရေးဆိုခွင့်ရှိသူဖုန်းနံပါတ်ကိုစတီမာလာ22ရက်နေ့ည6:00ခန်းကဆက်သွယ်ပြီးမြတ်ရာပြင်လဲပြင် जा ခြင်းမရှိပါဘူးဆိုရည်ရထားပါရှင့်ဟုတ်ကဲ့ပါခင်ဗျာဒါကတော့ဒီခုပြီးခဲ့တဲ့ရက်ပိုင်းလေးတွေမှာเนาะကျွန်တော်တို့ဒါကိရင်ပြည်နယ်မှာဖြစ်နေတဲ့ဒါ DGB ခွဲထွက်ဖွင့်နေဗောနော်ဒါတမတော်နောက်ပြီးတော့အဲဒီနေခြားဆောင်တပ်တွေနဲ့ဖြစ်နေတဲ့တိုက်ပွဲကြီး อ่าอารมณ์ปี๊ดท้ายบีโลดาทุบเปลี่ยนหาได้สิบาระเดี๋ยวโนมิวป <Okay. S 1> ี๊ดท้ายไปแล้วตลอดๆเนี่ยและเนียกกูเปลี่ยนออกมาบ่มันชินเลี้ลงนี่แหละดีกาล่ามาเบะตะคากิชินมาเนี่ยดาไวมอมๆเนาะดาถัดไปแล้วเสร็จผิดนี่เนาะดาเลี้นี่ก็หูอเนงซ้องยินแจ้งกวางอยู่เนาะแหละอะก้องสูบมาเบะบ่เนาะโอเคบ่ครับโอเคดาสุดท้ายเนาะญาติดานำส่งตะเรงตะบုတ်นี้เนี่ยก็ดาวายสเดลี่ตะเรงสารเยเอิ่มญณาพงมาบ่เนาะญณาพงมาตินหาได้ตะเรงตะบုတ်กูจ้วยทาบาระดาแลคนกระโดงอ่ะญณาพงตะเรงนี้เนี่ยแหละถัดทาบาระ ပြောင်းမဖောက်ဖို့တားမြစ်တဲ့အမျိုးသမီးတွေစကေဘာပြစ်ထိုးခံရတာဆိုပြီးတော့ဒါရှင်းထားတာလေးပါ။မြောက်ကလပားမြို့နယ်အဲဒိုင်းငေါရက်ကွက်ဥစနာကူလန်းနဲ့ဒါစက်တင်ဘာလ20ရနေ့ည9:00ကနေဒါနေအင်းရှိမှာပြောင်းလာဖောက်တဲ့သူတွေတားမြစ်ခဲ့တဲ့အသက်23နှစ်ရအမျိုးသမီးတူတွေစကေဘာပြစ်ဆင့်ထိုးခံရရဲဆိုပြီးတော့ဒါရှင်းမြုပ်နဲ့ရဲတပ်ဖွဲ့ထားသိရသည်ဆိုပြီးတော့ရှင်းထားပါဗျ။နေအင်းရှိမှာတဲ့ပြောင်းအိုးလာမဖောက်ဖို့ဒေါ်ဆန်းဆန်းသိန်းက ကျော့ဆုတ်ခဲ့ရအဲ့လောက်မှနေထိုင်တဲ့အသက်30ရွယ်ရှိတဲ့အမျိုးသားအိမ်မောတက်ပြီးတော့စကေဘားနဲ့ထိုးသွားတယ်ပြီးတော့သူကစကေဘားနဲ့ထိုးသွားတယ်ပေါ့နော်ပြီးတော့ဒီလိုကထွက်ပြေးသွားတယ်ပေါ့ဟုတ်ကဲ့ပါဒီမှာဒါို့ဒါမြောက်ကလာပါမျိုးမင်းဂျင်းစကန်ရဲ့ရင်းရစီသူကပြထားတာပါကြာဦးဖောက်နေသူကအသိပ္ပါကြာဦးဖောက်နေသူကအဲ့အသိပ္ပါလာတဲ့စကေဘားနဲ့အမျိုးသမီးကိုဆင့်ထုတ်ပြီးထွက်ပြေးထားတာအခုထွက်ပြေးသွားတာအခုထိမမိသေးဘူးဆိုမြဲဒီမှာဆက်ပြီးတော့ရှိသားထားပါတယ်စကေဘားနဲ့ထိုးခံရတဲ့အမျိုးသမီးရဲ့ရှင်ဖက်နဲ့ ပဲလက်တော့မှာတိုးသွင်းတင်ရတာရရှိခဲ့ပြီးတော့မြောက်ကလာစီးုံကြီးကိုတင်ပို့ထားအောင် ਨੇ ။နာချင်တင်ရအောင်ပြေလောက်ခဲ့တဲ့အမျိုးသား ਉਹ တော့ဂျာတာကြီးဥပရေပုံမှန်452 324နဲ့အမှုဖွဲ့စုံစမ်းဆောင်ရွက်နေတဲ့ကြောင်းမြောက်ကလာပရစ်စကန်နေပြီးတော့သိရတယ်ဆိုတော့သူကတော့ဆက်ပြီးရရှိထားပါဗါလေး။ဟုတ်ကဲ့ပါ။ဟုတ်ပါဘူး။သူကလည်းထိုးမယ်၊တက်မယ်ဆိုတာကြီးပဲပေါ့နော်။အခုတော်တော်ကြီးရနော်။ဒါတော်တော်လေးဟိုလည်းရဲစက်ရေးနေလို့ပြေလည်းထွက်ပြေးသွားတယ်။ဟုတ်ကဲ့ပါ။ ဟုတ okay, <Okay. S 1> so ်က <Okay S 1> so euh ဲ့ဘာကျက်သားလို့ရှိနေနောက်ဆုံးစီတင်ကတ်တုံးပေါ်မှာဒီမှာဟုတ်ကဲ့ကတ်တုံးကတော့ဒီနေ့နောက်ဆုံးဟိုဒီ daily 11တရင်စားလေးချဲထားပါရယ်ဆမင်းနာရှင်းမှာဖတ်ထားတဲ့တရင်လေးပေါ့ဒါကလေဒီကတ်တုံးစီသူကြော်အရေးဆွဲထားတာပါဒီမှာတော့ဒီထိုင်ကုံနဲ့ the uniform version နဲ့ share ပေါ့နော် share တူထိုင်နေလို့ဒီမှာလူတယောက်ပေါ့လူတယောက်ကတော့အဲလိုတိုင်ချားထားခေတ်စားနေပတ်သက်ပြီးတာပြရယ်ပုံလေးပေါ့နော်ဟုတ်ကဲ့ပါဒါမေးလိုက်တာတိုင်ထားတာအနှပတ်ကြော်ကြာနေပြီတဲ့ဘာလို့အေးမြူသေးရလဲတဲ့အချိန်မှအရေးကဒီမောမောလေးပြင်ပြတာ ก็โหเลเตจอဖြည့်မလားဆိုပြီးတော့စောင့်ကြည့်နေရပါခင်ဗျာဆိုမျိုးပြန်ပြောတယ်ပေါ့ရှင်ဒါကတော့ဘာလို့ယဉ်ကျွမ်းနေဆိုတာလဲဒါကြည့်တဲ့သူတွေအကုန်လုံးလက်သိပါတယ်ကျွန်တော်ဒီအင်ကူ main key စာဆိုလို့ရှင်ဒီသတင်းကိုစပြီးတော့ဖော်ထုတ်ရှင်းတာခဲ့တဲ့မြန်မာနှောင်းကဦးစွေဝင်းနော်ဦးစွေဝင်းကဒါကိုသူအရင်ဆုံးရေးဆွဲတိုင်ကြားရည်လည်းရှိခဲ့တယ်ဒါပေမဲ့ဒီလိုမျိုးအခုချိန်လောက်ထိအကြီးအကျယ်ကြီးမဖြစ်ဘဲနဲ့တောင်းလို့မဖြစ်ခဲ့ဘူးပေါ့မဖြစ်ဘူးမဖြစ်ခင်ဟိုလူတိလူမတိလိုက်ဘူးပေါ့အဲ့လိုဖြစ်နေရနေပြီးတော့မှသူသတင်းစာရှင်းပွဲပိုင်းနောက်ပိုင်းတွေလှုပ်လှုပ်လှုပ်နေတဲ့မှာ ဖြစ်လာတော့မှဒါအကြီးအကျယ်ဒါလူကုန်ကူးဥပဒေတွေပါနေတဲ့အဲ့တော့မှအမှုတွေထားဖွင့်လာကြတာပေါ့နော်ဒါနဲ့ပတ်သက်လို့လည်းကျွန်တော်တို့ဒါအတီမပြုတ်နိုင်သေးတဲ့အခြေအနေတွေသတင်းတွေအရာဆိုလို့ရှိရင်တော့ကြောက်တာရင်စခန့်ကပေါ့နော်ဒါရှေ့တော်ဖုတ်ဝင်တချို့တွေကိုစုံကားဆူဆူပူတွေပေါ့နော်လုံနေတယ်ပေါ့နော်ဒီ139အနေနဲ့ပြလို့လုံနေတယ်ဆိုတာလေးလည်းဒီသတင်းတွေလည်းကျွန်တော်လူခွင့်ရဲ့ဒီမှာတက်နေပါတယ်ဟုတ်ကဲ့ပါအဲ့ဒါလေးကိုတော့ဒီလက်တလုံးနဲ့တိုက်အောင်까요နေအောင်ထောက်ပြရေးထားတာပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါ ဟုတ်ကဲ့ပါတ िकेट ုံးလေးတွေလည်းဒီနေ့စက်တင်ဘာလ23ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ Channel 8ထဲကကောင်းလို့ရတဲ့တတိယကိုထုံထဖတ်ကြပြည့်တဲ့သတင်းစာပေါ်ကဖတ်เสียအစီအစဉ်ဒီမနက်ပြီးဆုံးပြီဖြစ်ပါတယ် TVP ကိုအားပေးကြည့်ရှုနေလို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်